ကျွန်တော်တို့ဩစတြေးလျနိုင်ငံရဲ့အလှပဆုံးအကြီးဆုံးအကောင်းဆုံးမြို့ရဖြစ်တဲ့စင်ပီမြို့ဒီမှာရှိတဲ့ရစ်ချ်မန်မှာရှိတဲ့မရူးစင်တာနေပြမှာရေရှုနာမ၌အားလုံးကိုနှုတ်ခွန်းဆက်ပါတယ်အကြောင်းရင်းကတော့2014ဧပြီလ16ရက်နေ့နဲ့စနေမှာပြုလုပ်မဲ့ဩစတြေးလျနယူးဇီလန်ကွန်ဘိုင်းကမ့်အစီအစဉ်ကြီးမှာကျွန်တော်တို့လာရောက်ပို့ရန်အတွက်အားလုံးကိုထူးဖိတ်ခေါ်လိုပါတယ်ဩစတြေးလျနို
ကျွန်တော်တို့ရဲ့မြန်မာခရီးရန်တင်းတော်စစ်နေမျိုးရဲ့အတွင်းမှုဖြစ်တဲ့ဒေါက်တာတန်ဝင်းကိုမိန့်ခွန်းထုတ်ချင်ပါတယ်ဒေါက်တာတန်ဝင်းခင်ဗျအခုလာမဲ့2024ခုနှစ်ဩစတြေးလျနယူးဇီလန်ကမ်ပိန်းကင်ရဲ့ဒီနေ့ကင်ကောင်းစီရပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါ righteous will live by faith. ကျွန်တော်တို့ဒီနေ့ကမ်ကတော့ကျွန်တော်တို့ဘာတွေချက်လို့မရဘူးဆိုတော့တမမဝေးကြီးအဖြစ်ကျွန်တော်တို့လိုအပ်ချက်များတော့ရှိပါတယ်။
ဒီဩစတြေးလျနိုင်ငံမှာကျွန်တော်တို့ဒုတိယဆစ်နီမြို့မှာထူးခြားတဲ့ဆူတောင်းတောင်နည်းနည်းပဲရှိပါတယ်အဲ့ဒီထဲကဒီဆူတောင်းတောင်အကြောင်းလို့နည်းနည်းပြောပြစေချင်ပါတယ်နောက်ပြီးတော့ပရိုဂရမ်ထဲမှာပါမယ့်အကြောင်းအရာလေးနည်းနည်းဖော်ပြစေချင်ပါတယ်အထူးသဖြင့်ဒါကတော့ကျွန်တော်ဆူတောင်းခြင်းစီစဉ်ပုံပေါ့နော်ဘာဖြစ်လို့ဆိုတော့အခုကျွန်တော်တို့ဒီမှာရောက်ရှိနေတဲ့နေရာကကျွန်တော်ဖရဲမ
့စာမှာဖြစ်ပါတယ်ဟုတ်ကဲ့ကိုစိုးဝင်းလွင်နေနဲ့ဘလောက်စိတ်လှုပ်ရှားလဲအကြောင်းကိုပြည်သက်ကြီးနည်းနည်းဖော်ပြပေးစီရမှာလဲကျွန်တော်ပြောပြမတတ်အောင်စိတ်လှုပ်ရှားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပြောပြလို့မတတ်တော့ဘူးကျေးဇူးတင်ပါတယ်လို့